Deliberate စီရင် New Year Resolution အားလုံးချကြမှာထင်ပါတယ်ချပြီဆိုရင်ကိုယ်အနေနဲ့ဟာနောက်နှစ်တော့ဘာကြီးလုပ်မလဲဆိုရအကြီးကြီးမျော်မှန်းပါမျော်မှန်းတာတော့ကောင်းတယ်ဒါပေမဲ့အကြီးကြီးရောက်ဖို့တည်သေးလေးဘယ်ခြေလှမ်းအနေနဲ့လုပ်မလဲဆိုရဟာပေါ့နော်ခြေလှမ်းတလန်းရဲ့အရှိမနောက်တလန်းလန်းသွားတဲ့အခါမှာကိုလိုတဲ့ပန်းတိုင်းကိုရောက်ပါမယ်ဆိုတော့ခါကြတော့တင်းငယ်တဲ့အလုပ်ကိုလုပ်တဲ့စွမ်းအားကိုမမေ့ဖို့အတွက်တိုက်တွန်းချင်ပါတယ်အားလုံးမင်္ဂလာပါကျွန်တော်တယ်ရီအနေနဲ့ကြိုဆိုပါရစေကျွန်မနာမည်လက်ချ်ပါလက်ချ်အနေနဲ့ဒီနေ့ရဲ့ episode မှာမျှဝေခြင်းတဲ့အကြောင်းအရာကသေးငယ်တဲ့အလုပ်တွေရဲ့စွမ်းအားပေါ့နော်လူတွေကအလုပ်တစ်ခုခုဆိုရင်အကြီးကြီးလုပ်ရမှာဒါမှမဟုတ်တခါတည်းအိမ်မက်မက်ခရဲရစားအကြီးကြီးမက်တယ်ပေါ့နော်ဆိုတော့အကြီးကြီးအိမ်မက်မက်တဲ့အခါမှာကျွန်တော်တို့ဘာစားလို့လဲဆိုခြေလန်းကိုအကြီးကြီးယူဖို့ကြိုးစားတယ်ဒါပေမဲ့ကျွန်တော်တို့အဲ့အချိန်မှာမေ့နေတတ်တာကတသေးလေးခြေလန်းနေရလဲတခါတလေကြာရင်ကျမတို့ကိုကြီးမားတဲ့လမ်းကြောင်းစီကိုဖော်သွားပေးရဆိုတဲ့ဟာကိုမေ့နေတတ်ကြတယ်ဥပမာဘယ်လိုမျိုးလဲဆိုရင်အိမ်ဆောက်တဲ့ထားလိုက်ပါတော့အုတ်ခဲစီရဲ့သတိုင်းဆောက်ဖို့အတွက်ဆိုရင်အုတ်ခဲတွေကိုအများကြီးတခါတဲ့ပစ်ပြီးတော့မှဟိုတန်းစီလိုက်တာမဟုတ်ဘူးလေတစ်ချက်ချင်းစီလုပ်တဲ့အခါမှာပို့ပြီးတော့မှခိုင်ပါတယ်ပို့ပြီးတော့မှကျမတို့တွေစစ်လက်အောင်ဖန်တီးသွားလို့ရတာပေါ့နော်ဆိုတစ်ချက်ချင်းစီကိုအသေးချာလေးလုပ်တဲ့အခါမှာကြာလာတဲ့အခါမှာဒီဖြစ်လာတဲ့သတိုင်းကကြည့်လို့လည်းကောင်းတယ်ညီညီညာညာနဲ့ဟိုတစ်ခုဆောင်းနေရနောက်တစ်ခုကဆောင်းနေရမျိုးလေးတွေမဖြစ်တော့ဘူးပေါ့နော်ဆိုတော့ခါကြအဝေးကနေကြည့်လေကြည့်လို့လာတယ်အနီးကနေကြည့်မယ်ဆိုလည်းခိုင်မာမှုရှိရဆိုတာလေးတွေဖြစ်တယ်ပေါ့နော်ဆိုတော့အဲ့အတိုင်းပဲပေါ့ကျမတို့တွေအနေနဲ့တိတိလေးအလုပ်တွေကိုစပြီးလုပ်ကြည့်ဖို့အတွက်ကိုဟိုဒီတိတိလေးကိုခြေလန်းလန်းဖို့အတွက်မတွန်းဆုတ်ဖို့လိုအပ်တယ်ကျမတို့တွေထင်တာကဟာတိတိလေးအလုပ်ပဲဆိုပြီးမှအထင်သေးတတ်တယ်ပေါ့နော်ဆိုတော့ခါကြတော့တေးသေးလေးဆိုပြီးတော့မှကိုယ်စိတ်ထဲမှာစပြီးဖြစ်ပြီးဆိုဘာဖြစ်လဲဆိုရင်ဟာအလုပ်ကတေးသေးလေးပဲငါလုပ်ရင်ဖြစ်တယ်ဆိုတဲ့စိတ်ဖြစ်တယ်အကြီးကြီးဆိုရင်ကြတော့ဟာဒီနေ့တော့ငါ energy မရှိသေးဘူးဒီနေ့တော့ငါမအားသေးဘူးဒီနေ့တော့ငါလုပ်เสียရရှိသေးတယ်နောက်ရမှလုပ်တော့မယ်တွန်းဆုတ်တဲ့စိတ်တွေအများကြီးဖြစ်စေတယ်ဘာကြောင့်လဲဆိုကိုယ့်ရဲ့စိတ်ကအကြီးကြီးဆိုတော့ခါကြလုပ်ရမှာဝန်လေးနေရပါတော့တေးသေးလေးပဲဆိုတော့ခါကြငါအခုထားလုပ်လဲရသွားမှာပဲမနေ့ပြန်နည်းနည်းလုပ်မယ်တစ်ပတ်ခါနည်းနည်းလုပ်မယ်ဆိုတဲ့ပုံစံနဲ့စီကန်းရှိရှိနဲ့ဒီတေးသေးလေးတွေကိုအကြာကြီးလုပ်သွားတဲ့အခါမှာပုံကြီးတစ်ခုအကောင့်ထဲပေါ်ပြီးသားဖြစ်တယ်ပေါ့နော်ဆိုတော့ခါကြတော့ဆိုယိုးစကားတောင်ရှိရလေစင်တကောင်စားရဲဆိုရင်စင်အကောင့်လိုက်ကြိုပါဇက်ထဲမထဲနဲ့တချမ်းချင်းစီစားသွားရဲဆိုရင်တကောင်လောက်လိုက်လဲပြီးသွားမယ်ဆိုရဲဟာမျိုးပေါ့နော်ဆိုယိုးစကားပြောရတကယ်စင်စားဘူးလို့ပြောရမှာမဟုတ်ပေါ့နော်ဆိုတော့ခါကြတေးလေးဆိုရဲအလုပ်တိုင်းမှာပါဝါရှိရဲအခုက New Year လဲလာတော့မယ်နှစ်ကုန်တော့မယ်တစ်လလောက်ပဲကျန်တော့တယ်ဆိုတော့ Deliberate စီရဲ New Year Resolution အားလုံးချကြမှာထင်ပါတယ်ချပြီဆိုရင်ကိုယ်အနေနဲ့ဟာနောက်နှစ်တော့ဘာကြီးလုပ်မလဲဆိုရဲအကြီးကြီးမျော်မှန်းပါမျော်မှန်းတာတော့ကောင်းတယ်ဒါပေမဲ့အကြီးကြီးရောက်ဖို့တေးသေးလေးဘယ်ခြေလန်းနေနဲ့လုပ်မလဲဆိုရဲဟာပေါ့နော်ခြေလန်းတလန်းရဲ့အရှိမနောက်တလန်းလန်းသွားတဲ့အခါမှာကိုလိုတဲ့ပန်းတိုင်းကိုရောက်ပါမယ်ဆိုတော့ခါကြတော့သေးငယ်တဲ့အလုပ်ကိုလုပ်တဲ့စွမ်းအားကိုမမေ့ဖို့အတွက်တိုက်တွန်းချင်ပါတယ်ဆိုတော့တယ်လီပေးသက်ကြီးတို့တွေရောဘယ်လိုသဘောရလဲတခုခုလုပ်တဲ့အခါမှာတလန်းချင်းစီတွားဖို့ကြိုးစားလားအချိန်အဟုန်နဲ့ဟိုခြေလန်းအကြီးကြီးခုံဖို့ကြိုးစားလိုက်လားကိုယ့်ရဲ့အမြင်လေးတွေကိုလည်းကျွန်တော်တို့အတူတူလာပြီးမျှဝေဖို့တိုက်တွန်းချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဂရမီပေးသက်ကြီးအခုဒီဗီဒီယိုလေးကိုကြည့်ပြီးတဲ့နောက်မှာဘဝအတွက်သုံးဝင်စေမယ့်အချက်တွေစိတ်ဓာတ်ခွန်အားရရပါတယ်မလားဒီလိုရပါအောင်လည်းမလုံလောက်သေးဘူးနော်လက်တွေ့ဘဝမှာအကောင့်တွေပေါ်တက်ဖို့ကလည်းလိုပါသေးတယ်အခုလိုအသုံးဝင်ပြီးစိတ်ဓာတ်ခွန်အားတွေရစီမယ်စာတွေကိုနောက်ထပ်ဖတ်ရှုခြင်းနဲ့ဆိုရင်တော့ကနဝင်မဂ္ဂဇင်းအနေနဲ့စာအုပ်အတွဲ1ကနေ18အထိထုတ်ပေးပြီးပါပြီတအုပ်ချင်းစီမှာရွေချက်တစ်မျိုးချင်းစီပါတာကြောင့်စာဖတ်ပရိသတ်ကြီးတို့ရဲ့ဘဝကဏ္ဍအသီးသီးကမှမြင့်တင်ပေးဖို့အတွက်အများကြီးအထောက်အကူဖြစ်စေမယ်လို့ယုံကြည်ပါတယ်အကယ်၍စာအုပ်တွေကိုမှာယူခြင်းနဲ့ဆိုရင်ကနဝင်တယ်လီနဲ့ကနဝင်မဂ္ဂဇင်းတို့ရဲ့ message box ကနေတဆင့် message ပို့ပြီးတော့မှာယူနိုင်ပါတယ်အင်တာနက်ရောက်ဖို့ပြီးကျမတို့အနေနဲ့အသင့်ရှိနေပါတယ်